နေ့စဉ်ရုံတက်ရုံစင်ချိန်တွေတိုင်းလူတွေကားတွေနဲ့ပြည့်ကျက်နေလို့ရှိတဲ့ရန်ကုန်မြို့လယ်ကောင်ကြီးကအခုတော့တိတ်ဆိတ်ခြောက်ကပ်သွားပြီ။လူသားလူလာလည်းတော်တော်လေးရှင်းနေပါတယ်။နေ့စဉ်မီးပွိုင်နေမှာဆိုရင်မိနစ်ပေါင်းများစွာကားတွေတန်းစီဆောင်ဆိုင်နေရပေမယ့်အခုတော့ရင်သွားရင်လာလည်းတော်တော်လေးရှင်းလင်းနေတာပါ။နေ့စဉ်ဒီလိုချိန်မှာဆိုရင်ရန်ကုန်မြို့တော်ခမ်းမရှိမှာမြို့တော်ဝန်မဟာတကြံမန်တက်နဲ့စူပေးမန်တက်တွေရေကစားမန်တက်တွေနဲ့လည်းတော်တော်လေးစီစီကားကားရှိခဲ့တာပါ။ဒီနေ့မှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုကိုထိန်းချုပ်တဲ့အနေနဲ့တကြံအပါဝင်လူစုလူဝေးနဲ့ပွဲလန်းသဘင်တွေမလုပ်ဖို့အာဏာပိုင်တွေကညှဉ်းကြားထားသလိုမြို့နေလူတို့ကိုလည်းအိမ်ထဲမှာပဲနေကြဖို့ပန်ကြားထားတာကြောင့်အခုလိုမျိုးရှင်းလင်းခြောက်ကပ်နေရလဲဖြစ်ပါတယ်တိုင်းဆိုရဖွဲ့ရဲ့ထုတ်ပြန်ချက်မှာတော့မဖြစ်မနေလုပ်ရမယ့်ကျန်းမာရေးကိစ္စနဲ့အစားအသောက်ဝယ်ရာမျိုးကလွဲလို့အိမ်ထဲကအိမ်ပြေမထွက်ကြဖို့လမ်းညွန်တိုက်တွန်းထားတာပါဒါပေမဲ့နေ့စဉ်အသက်မွေးဝမ်းကြောင်းမှုတွေမဖြစ်မနေထွက်လာရသူတွေလည်းရှိနေပါတယ်ဒီမထွက်နဲ့လို့ပြောတဲ့အခါကျတော့ဒီမထွက်ဘဲနဲ့ဟိုအိမ်ထဲမှာပဲလို့နေကြတော့မဟုတ်ပါအိမ်ထဲမှာနေကြနေဆိုပေမဲ့ပို့ပါဒီတော့ဆောင်းနေတာချင်းဟိုတရက်နေတရက်ဆိုဆယ်လုံးလုံးကျတော့ကျွန်တော်ဘလို့လေးပဲဘလို့ထိုင်ဘလို့စားဒါမျိုးလေးချင်းတော့ဒီတိုင်းပဲအိမ်ထဲမှာနေနေလို့ပို့မှာပြည့်စုံချင်းတော့နေလို့ရဆိုရင်လာတော့ဟိုကတော်တော်ဆိုရင်လာဆိုရင်လည်းဆိုပေမဲ့အိမ်ထဲမှာမရတဲ့အခြေအနေရှိတယ်လက်ရှိကတော့ဟိုတွာလာနေပို့ကောက်ကိုဥသက်စီဖြန်းနေခီးတဲ့တလိုင်းဖြန်းနေခီးတဲ့စင်းဝိုင်းတွေမှာဖြန်းနေလာမှာတော့ကြုံကြုံလို့လက်ကိုစီးတယ်ဟန်ညံနေတယ်စီးတယ်ဘယ်လိုတော့ကာကွယ်တာအပြင်မှာကျွန်တော်သွားလာလောက်ကစားတောင်းနေရတယ်မိသားစုဆိုရင်ကို့မှာပါလာလားမပါလာလားမသိဘူးမိသားစုတွေမပြီးသေးဘူးဒီအိမ်တိုင်ဖြစ်သွားပြီလမ်းတလားလုံးကလော်တော်ချတဲ့အချိန်တွေမျိုးဖြစ်တယ်ဒီလိုဝင်းရည်အတွက်အပြင်ထွက်ရသူတွေတက်နိုင်သမျှနည်းအောင်ပုံမှန်ဝင်ငွေမရှိတဲ့သူခြေကံလူတန်းစားတွေအတွက်စားတောက်ကုန်တွေကိုလည်းအစိုးရကဒီနေ့ဧပြီ10ရက်နေ့မှာပဲအခမဲ့စတင်ဖြန့်ဖြူးပေးတာတွေရှိပါတယ်မြန်မာနိုင်ငံရဲ့ COVID-19 ဖြစ်ပွားမှုနှုန်းကိုကြည့်ရင်ပြီးခဲ့တဲ့ရက်ပိုင်းအတွင်းပိုးတွေ့လူနာနှုန်းတက်လာပါတယ်။ April 9ရက်တရက်ထဲမှာဆိုရင်ပိုးတွေ့လူနာ5ဦးထိဆန်းကျင်တင်ဖြစ်ခဲ့တာပါ။ဒါ့အပြင်တရက်ထဲလူနာ2ဦးဇက်တိုက်သေဆုံးမှုလည်းရှိထားပါတယ်။ဒါကြောင့်လူလူကြားမှာဒီရောဂါနဲ့ပတ်သက်ပြီးပိုးအလေးနက်ထားကာကွယ်လာကြသလိုအသွားလာလဲပိုးဆင်ကျင်နေကြတာကိုတွေ့ရပါတယ်။အစိုးရဘက်ကတော့အပြင်ထွက်သူတွေကိုအမိန့်နဲ့အရေးယူဆောင်ရွက်တာမျိုးမရှိဘဲတချို့မြို့နယ်တွေမှာတော့ရက်ရွာလူမှုအခြေပြုပုံစံနဲ့လူများကိုအပြင်မထွက်ကြဖို့တိုက်တွန်းတာမျိုးတွေရှိပါတယ်။တကယ်လို့မဖြစ်မနေထွက်ရရင်လည်းနှာခေါင်းစည်းတွေတက်ဖို့သတိပေးတာတွေရှိတယ်လို့သိရပါတယ်။တနေ့ထဲမှာဗိုင်းရပ်စ်ကူးစက်သူ9ဦးတွေ့ရှိခဲ့ပြီးတဲ့နောက်မှာတော့ဒီကနေ့မှာမနက်ပိုင်းဈေးသွားချိန်လေးလောက်မှာပဲလူတွေကိုတွေ့လိုက်ရပြီးတော့ရန်ကုန်မြို့ရင်းနဲ့မြို့နယ်တော်တော်များများမှာမြင်ရတဲ့လို့ဆိုရင်လူတွေကအိမ်ထဲမှာပဲနေကြပြီးကိုရိုနာဗိုင်းရပ်စ်ရဲ့အနေရကိုသတိကြီးကြီးထားနေတဲ့သဘောမှာရှိတာတွေ့ရပါတယ်ရှင်။ကျမအေးသူဆံမှာ